ต้มมื้อใส่ใส่เนี่ยที่ยอมไม่อยากป่าวต้มมื้อบลูตะใส่มาเรายุบซูน่ะบลูบลูก็ต้มมื้อละใส่เนี่ยแท้มาไอ้เช่นอะไตก็อเปมมาไม่จုံอเปมมาตะเกจုံอูได้ยังเลยคันซ้าไหนมาบ่พอสุตองไปเหรอชากบมาตายละหนูมือบ่เนาะชากบมาตาบาสิลูกเลยสุตองเปาะบาสิลูกเลยสุตองพุทธองค์อ่ะสุรบ่เนาะโคทัทุนายโคทัทุนายบ่เนาะอัจฉากว่ามาตาได้ล่ะสิตูก็တော့ดีโอมลานายနိုင်ငံเจ้ามาနေခါကျတော့ตูป่วยလေးလုတ်ချင်နေပေါ့เนาะမီဒီယာတွေနဲ့မိတ်ဆက်ချင်နေဆိုတော့အဲ့လိုမျိုးလေးပေါ့အဲ့ဒါသူမီဒီယာတွေနဲ့ส่งပြီးတော့ตูမရှိပြင်မဲ့လဲဒါအစိုးရရဲ့နာမည်ကိုကျွန်တော်တို့ကမီဒီယာမိတ်ဆက်ป่วยလေးလုတ်ပေးနေအဲ့သူတစ်ချင်းလေးလေးကျွန်တော်တို့မိတ်ဆက်ပေးနေป่วยပေါ့အမတရားလားအမတရားကျွန်တော်ဘိုက်ပူနေတာပဲกูจี้เลยจ้ะเราไปเนเน่ปูตลอดปูเลยนะโหอเปิมมาปูเนาะกูเนาะอะแท้มาอะแท้มาปูอเปิมมาปูลูกนี่อะป่าตัวอ่ะเลยไอ้เนี่ยไอ้ปูนอกกูป่าว่ะเหรอทีชิ้นเนี่ยเตี่ยวชิ้นสีอ่ะอำเภอเนี่ยชื่อว่าเลยเพราะฉะนั้นเราไอ้เนี่ยมาซะส่งดาวน์วินเนี่ยเราเนี่ยส่งเนี่ยอำเภอเนี่ยไอ้เนี่ยมาซะส่งเลยだแม้โหปรมาณซ้องนี่เนี่ยส่งเหมือนแม้ที่ย้ายได้โหมะนักก็นี่ญาติญาติ10นายรอบที่ดีทีชิ้นเนี่ยย้ายเลยอ่ะเฉยมาอภิบลีย้ายเองเนี่ยมาအဖြစ်ဖြစ်နဲ့ဟိုဘယ်လိုပြောလဲရုပ်လုံးတွေပေါ်ပြီးတော့ရုပ်လုံးတွေပေါ်ပြီးတော့မှဒီဟာလေးကပို့ပြီးတော့တေးဥဆောင်လို့ပို့ကောင်းသွားတာပို့ပြီးတော့လည်းရင်းနှီးသွားတယ်ပြီးတော့တဖြည်းဖြည်းနဲ့ဒီဇက်လေးကိုမျက်လုံးထဲမှာရိုက်နေနေမြင်လာပြီးတော့ပို့ပြီးတော့စူးစမ်းဖြစ်သွားတာပေါ့နော်အဲ့လိုဒီအမှတ်တရလေးအဲ့ဒါလေးပါဟုတ်အရေလေးကဘာရတာရှိလဲရေလေးကရေလေးကပါဇက်တည်းတယ်ဝင်အဲ့နားတွေနားတွေတော့သူတို့အဲ့လိုပေါ့သူတို့ကလေကျွန်တော်ဟိုအခုမှရောထားခဲ့ပြီးတော့အပြည့်ရှင်းတာရှင်းတာတော့အပြည့်ရှင်းတာကျွန်တော်ယူကိုလည်းမကဘူးအသေးယူလည်းယူသွားသေးတယ်နော်သေအောင်တက်တာမသေးဘဲနဲ့ယူသွားရဲဆိုတဲ့ပုံပဲဟုတ်တယ်တကယ်မပြောဘူးတိုင်းတာလည်းပြောတကယ်ပြောရီတော့တွေ့တယ်သိရဲ့ရိုက်တော့လည်းမရတော့ဘူးတရားတော့ယူလည်းနောက်ကျတယ်ပြောရဲခက်ခဲပါတယ်စေးမှမဟုတ်တော့အဲ့နည်းကလေးဟိုချလိုက်တော့တင်နေတယ်အဲ့နည်းကကြောင့်မေးလိုက်တယ်တကယ်ချင်းလို့ရေကဘာရတာရှိတယ်လို့ပြောဦးလေအဲ့လိုပြောရိုက်အောင်ငါလည်းအိမ်ရောက်တော့ဆက်ပြိုင်နေတကုံစေးပြီးတော့ရေချိုးနေတာလို့မင်းတို့တော့စိန်တာတော့မဟုတ်ဘူးနော်လို့ဒီပြစ်ချလိုက်တော့ဒီပါဇက်ထဲအကုန်မြုပ်သွားတယ်လေမြုပ်သွားမှကောင်းမှာဆိုတော့အဲ့လိုအောက်ဆုံးမြုပ်အဲ့မြုပ်တဲ့ပြင်ကအဲ့မှာသူကနိုင်15မိနစ်မိနစ်ဆောင်နေလိုက်ရတယ်ခဏခဏပြန်ရိုက်တော့မတက်တော့ဘူးတက်ရင်သူတို့လည်းပေးကုန်မှာကျတော့အဲ့ခဏခဏအဲ့မှာအဲ့လိုနေရင်လည်းအဲ့လိုပေါ့သူကလေကွက်ထင်းရရေဆိုလေအဲ့ခွေးချီးတွေရောစုံညာပဲဒီကနွားတွေရောအမိုက်တော့တော်ပါပြီတော်ပါပြီအဲ့လိုဆိုရပါအဲ့ရေကိုတရက်လောက်တော့ပြန်ကြည့်ရမယ်အဲ့နေရာအဲ့တော့ဝင်ကြည့်တကယ်သူလေးဟိုကတကယ်တရုပ်ဆောင်ခဲ့တာအဲ့ဒါ5မိနစ်လောက်ရှိမှလည်းနော်ဟိုကမိနစ်20လောက်လိုက်တာအဓိကကျွန်တော်လေဟိုအဲ့လိုလို့ဘယ်လိုပြောမလဲဒရိုက်တာခန်းတဲ့တိုင်လောက်တယ်ပြီးတော့ကိုယ်လည်းယူသွတ်တာကိုဒီသချင်းလေးကိုလည်းစိတ်ထဲမှာလည်းဘယ်လိုပြောမလဲခံစားရတာပေါ့နော်အဲ့သချင်းစကြားတွေကအဲ့လိုမျိုးခံစားရတဲ့အတွက်ကိုဘယ်လိုဖြစ်ဖြစ်ဘယ်လိုခိုင်းခိုင်းလုပ်မယ်ဆိုတဲ့အတွင်းနဲ့ကျွန်တော်အိုင်ဒီယာလုတ်ဖြစ်သွားတာပါကျွန်တော်လားကျွန်တော်ရှိရကျွန်တော်ရှိရဒါပေမဲ့အခုတော့တားကြသွားပြီအဲအခုကတော့တားကြပါဟမ်ပိစက်ခဲ့ရမယူရယူတာမို့ပိစက်တာသုံးမွေးကိုဆိုင်ဆိုင်နေတိအောင်မရောက်ပါဘူးต้มมื้อบลูตะใส่มาตะหลอกยุบซูน่ะบลูบลูก็ต้มมื้อละใส่เนี่ยแท้มาโหไอ้เช่นอ่ะอะตายก็อเปิมมาไม่จုံอูอเปิมมาตะเกจုံอูได้ยังเลยคันซ้าနိုင်มาไม่พอตะยุบส่งมาได้อะคามาတော့อั้นอ้อเลยปะเนาะด่าမျိုးดิตะเกရှိล่ะเออไอ้หลูမျိုးอะห่าวมาด่าอะกูอ่ะแลมูสดิဆိုရင်เนาะอะกูตินไปได้ตินไปได้ခါจ้ะတော့ปิ๊บๆๆตะยุบส่งไล่เฉยปะเนาะอยากพูดบลูตินไปอ่ะแลบลูมูสดิบลูตินไปด่าจนตีมูบาเวมูสตูตินไปด่าดิไอ้ไอ้อย่าโบอ่ะคันซูเนาะไอ้อย่าโบอ่ะคันซูเนี่ยตูดาวเวียตู่ตลอดเล่นไปดาตะเปนเลียดีโลเล่ชะเอ้ตู่ไรชะไปเนาะนักคันเลยนักคันเลยเอ้ท่อเอ้ท่อเอ้อะตะอะว่าตะชูดิเปียนกูเนี่ยเต็มเต็มจ้ะไม่รู้โหเนี่ยเราไม่ติดบลูเต็มนะบ่เอ้อาจารย์นี่ไปอาจารย์นี่ไปบ่กูป่าวปูพี่แล้วปีเปลี่ยนว่ะกูตะเปนเลียมิ้นลุกไปงาตีบาได้คว่าละดิตะเปนเลียหมုတ်เลยซะไอ้นี่เราป๊าเลยอ๋อเลยเออป๊าป๊าเนี่ยดูโลดูโลดูโลเล่ไก่ตู่ติดอะมันเลยอ่ะเปลี่ยนนะจะตีหมုတ်เลยอยากจะแม่มาไอ้ไอ้อย่าว่าเสลูเลยนะตะเปนอ่ะป๊ามาเว้ยสิล่ะตะเงินจ้ะအဲ့လိုတော့မဟုတ်ဘူးခေါသားချက်လေးတော့ရှိတယ်ခေါသားချင်းမတိုက်ဆိုင်လို့တယောက်နဲ့တယောက်အဆင်မပြေနိုင်လို့အကြောင်းအရာကြောင့်မဆုံးပြတာလည်းရှိတယ်ကုတိရဲ့ချစ်နေတော့အဲဒီကပြောရင်အပြစ်ပြောရင်ကိုမကောင်းတာလို့ပဲပြောချင်တယ်သူများမကောင်းတာလို့မပြောချင်ဘူးချစ်နေတော့တော့ပါပြီဟုတ်ပါပြီအဲ့တော့ကိုမကောင်းလို့ပဲလို့ပဲသတ်မှတ်တယ်သူများမကောင်းလို့လို့မခံရဘူးအဓိကကိုကြောင့်ကိုကမေတ္တာရေဘယ်လိုပြောမလဲအချိန်ပေးနိုင်မှာအချစ်တွေပေးနိုင်မှာကျွန်တော်ကအဲ့ဒါကြီးအားနည်းတယ်အချိန်မပေးနိုင်ဘူးချိန်ပေးနိုင်ဘူးဆက်ဆက်ဒုက္ခချိန်ပေးနိုင်ရချစ်နေတော့ဟုတ်တယ်လို့အဲ့လိုရောက်ရခက်နေတယ်တယောက်ထဲရောက်ရခက်နေတယ်အချိန်မပေးနိုင်ဘူးအချစ်တွေမပေးနိုင်လို့မဆုံလိုက်မဆုံပြစ်တဲ့လူရှိတယ်ဒါပေမဲ့
ဟုတ်ပြီပဲသူပြမဟုတ်ဘူးအချစ်ဒီချင်းလိုမျိုးဟိုမျိုးသမီးကရုပ်မာတဲ့ဟာမျိုးတော့မဟုတ်ဘူးဖတ်ပြန်တာမဟုတ်ဘူးသူမကောင်းလို့ပဲအဲ့လိုပဲပေါ့အဲ့ဆိုချစ်နေတော့မယ်လို့အဲ့လိုပြောတော့ပြောပြပါသွားပြီလားပြောဘူးပြောဟုတ်တယ်အဲ့ဆိုဒီတရားတစ်ခါပြောချစ်နေတော့မယ်လို့အေးရပြီရပြီဟဲ့လားမပြောလဲနေတော့မယ်ဟိုကချစ်နေတော့မယ်ပြောလဲနေတော့ထက်ဘာဖြစ်နေရတော့အကောင်ပြောနေတယ်မနောက်နဲ့ဆက်ဖို့မပြောနဲ့အကောင်ပြောနေတယ်အကောင်ပြောနေတယ်ဒီအကောင်ပြေးနေဟုတ်ပေါ်တော့မယ်လို့ဆိုရစ်နေတော့ပါဘာလို့လဲပြောတာမဟုတ်ဘူးအဲဆူတောင်းပြေးပေါ့အခြားကဘာမှတာလာလို့မျိုးပေါ့နော်အခြားကဘာမှတာပါစီလို့ပဲဆူတောင်းတယ်ပျော်ပါစီလို့ပဲဆူတောင်းတယ်ချစ်နေတော့ဆိုရင်တော့တိခါမှာပေါ့ကိုချစ်နေတယ်မဆွမ်းမမဆွမ်းတော့ကြီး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 နောက်ပိုင်းဆွမ်းလို့နိုင်တဲ့ခါကျတော့လည်းတမျိုးကြည့်ကြည့်လေထင်အောင်မထင်အောင်ကြည့်ကြည့်အရန်သဘောထားကြည့်ရအောင်ချင်းနဲ့ပတ်သက်နေတာအပြင်မှာတသေးလေးအောင်မရဘူးချင်းနဲ့ပတ်သက်အရန်သဘောထားကြည့်ရခွင့်လွတ်တယ်ကောလုံးခွင့်လွတ်တယ်